လေစည်းရွှေပြောင်းသူများအရေးကိုကင်တွယ်ဖြေရှင်းနိုင်မှုအတွေ့ဒေတာရွင့်နိုင်ငံတွေကပူပေါင်းဖြေရှင်းဆောင်ရွက်ကြဖို့ထိုင်းနိုင်ငံရေးဝန်ကြီးကတောင်းဆိုလိုက်ပါတယ်ဒီသတင်းကိုတော့ဦးမျိုးမျိုးကဖေးပို့ထားတာပါအိန္ဒိယသမ္မတရဲကလင်းစည်းရွှေပြောင်းသူတွေရဲ့အရေးကိုတာစီနိုင်မှုရယူပြီးဒေတာရွင့်နိုင်ငံအစိုးရတွေကထိုင်းနိုင်ငံမှာတွဲဆုံဆွေးနွေးနေကြပါတယ်အဲ့လိုတွဲဆုံဆွေးနွေးစဉ်မှာ ဒီဇင်ဘာလ၄ရက်နေ့မှာထိုင်းနိုင်ငံသားရေးဝင်ကြီးဒွန်ပရာမုတ်ဝင်ရင်ကအိန္ဒိယသမုတ်တရားတွေကမူမမှန်တဲ့ပြောင်းရွှေ့သွားလာခြင်းတွေကိုကန့်တည်းဖြေရှင်းနိုင်ဖို့အတွက်ညီညီညွတ်ညွတ်ပူးပေါင်းဖြေရှင်းဆောင်ရွက်ကြဖို့အဖွဲ့မိတ်ခွန်းနဲ့မှာတောင်းဆိုလိုက်ပါရတယ်။ It's clear ။တည်ရှိပြောင်းသွားလာသူတွေရဲ့စက်ကျင်ပဲအကျိုးဆက်တွေကိုစီမံထင်းချုပ်နိုင်ဖို့အတွက်နဲ့ထိရောက်မှုရှိတဲ့လုံထုံးလုံနည်းတည်းရဲ့လိုအပ်နေတယ်ဆိုတာရှင်းပါတယ်။ရှင်တော်အစားနိုင်ငံတွေရဲ့ကိုယ်စားလှယ်တွေဟာအဓိကအားဖြင့်ဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်ကိုနှစ်စင်နှစ်တိုင်း ပြတ်တမ်းပြီးသွာလာနေကြတဲ့မြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့မှရွှေပြောင်းနေထိုင်သူထောင်းမောင်းများစွာရဲ့အရေးကိုပြေရှင်းနိုင်ဖို့အတွက်မူပေါင်းတရက်ကိုအသေးစိတ်ဆွေးနွေးကြဖို့ဗန်ကောက်မှာတွေ့ဆုံနေကြတာလည်းဖြစ်ပါတယ်။ Five promises is past. ဒီနေ့ဒီတာအချိန်ကကြော်တော့ပါပြီ။အခုဟာကအေးအေးဆေးဆေးဆောင်ရဲရမယ်အချိန်ဖြစ်နေပါပြီ။ဒါကြောင့်ဒီကနေ့ဆွေးနွေးမှုဟာစပြီးအကောင့်တွေပေါ်နိုင်တဲ့နိုင်ငံတွေကနေခိုင်မာပြီးလုပ်ငန်းပြည့်မြောက်အောင်မြင်တဲ့ဆောင်ရဲချက်တွေရရှိဖို့ကြိုးလင်းပါလိမ့်မယ်။ဒါဟာတိတ်မဝေးတော့တဲ့ကာလတော်မဟုတ်ပါဘူး။ဒီကနေ့ဒီအချိန်ကနေစရမှာပါ။ Today and now. ဒီပြဿနာအတွက်အဖြေထုတ်ဖို့အချိန်ကြာကြာယူဖို့မလိုချောင်းတဲ့လက်တလောထိုင်းနိုင်ငံမှာလေဆိပ်ရောက်ရှိလာတဲ့သူ900လောက်ရှိနေတယ်လို့လည်းထိုင်းနိုင်ငံသားရွေးဝင်ကြီးကပြောသွားခဲ့ပါလေ။ထိုင်းအစိုးရရဲ့လူကုန်ကူးမှုနှိမ်နင်းရေးကြောင့်မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကလူ၄00လောက်ကိုလူမှောင်ခိုလုပ်သူတွေကပြည်နယ်ပြည်မှာစွန့်ပစ်ခဲ့ကြပါဗျ။ဒီကိစ္စဟာထိုင်းမလေးရှားနဲ့အင်ဒိုနီးရှားရေဒက်ရေနွေကနေလေဆိပ်ပြဒုက္ခသည်တွေကိုသူတို့နိုင်ငံရေပိုင်နဲ့ကနေဝေးသွားစေဖို့အတွက်နိုင်ငံတကာရေပိုင်နဲ့သဲကိုအချိန်ချင်းပြန်ပြီးပို့ခဲ့ကြတဲ့လောက်ရယ်ဖြစ်စေခဲ့ပါဗျ။ ဒီညီလာခံဟာထိုင်းနိုင်ငံမှာလူကုန်ကူးမှုနှိမ်နင်းရေးလှုပ်ဆောင်ခဲ့ပြီးတဲ့နောက်ပိုင်းမေလာကဒေတာရင်းမှာပြည်ပြောင်းနေထိုင်ရေးဆိုင်ရာကိစ္စတွေနဲ့ပတ်သက်ပြီးမေလာတို့ကပြုတ်လုတ်ခဲ့တဲ့အစည်းအဝေးရဲ့နောက်ဆက်တွဲဒုတိယအကြော့ဆွေးနွေးပွဲလေးဖြစ်ပါတယ်။မေလာအစည်းအဝေးတော့ကအရှေ့တောင်အာရှလေ့စူးသူတွေအရေးမှာမြန်မာနိုင်ငံကိုအပြစ်တင်တဲ့သူတွေကိုမြန်မာနိုင်ငံသားရေးဝန်ကြီးဌာနကဝေဖန်ရှင်းလင်းခဲ့ပါတယ်။အခုတော့ကြနေ့တွစ်ဆုံပွဲမှာရိုဟင်ဂျာတွေကိုနိုင်ငံသားပေးဖို့ကိစ္စနဲ့ပတ်သက်ပြီးဆွေးနွေးသွားမှာမဟုတ်ဘူးလို့လေထိုင်းနိုင်ငံသားရေးဝန်ကြီးကပြောပါတယ်။